ညီမငယ်နှစ်ယောက်လုံးစိတ်လှုပ်ရှားပြီးတယောက်နဲ့တယောက်တင်းတင်းကြပ်ကြပ်ဖက်လိုက်ကြတယ်ကောင်းလိုက်တာချင်းဟန်ဆရာကြီးပြောထားတာဒီနေ့ကြော်ရင်ဂိုင်းကာကွယ်ရေးအကြီးစားလက်ခံနိုင်တော့မှာမဟုတ်ဘူးတဲ့တောင်ပေါ်ကအရင်မြစ်တွေလည်းအကုန်ကုန်သွားပြီးမင်းမပြန်လာရင်ကျမတို့ဒီမှာပဲပိတ်မိပြီးတည်သွားရတော့မယ်ဒီအတန်ကြားတာနဲ့မိုးကြိုးတောင်ပေါ်ကဂိုင်းများရဲ့ဆရာကြီးတွေအလင်းအမြန်ပြေးလာကြတယ်ချင်းဟန်ဘာမှမထိခိုက်ပဲပြန်လာတာကိုမြင်လိုက်တော့သူတို့အားလုံးစိတ်အေးသွားကြတယ်ချင်းဟန်အရင်မြစ်တွေယူလာနိုင်ခဲ့လားကျွန်တော်တို့ကိုကူညီမဲ့သူရှိလားပတ်ဝန်းကျင်ကဂိုင်းဆရာကြီးတွေအားလုံးစိတ်ပူပန်ပြီးမျက်လုံးတွေထဲမှာမျောလင်းချက်အပြည့်နဲ့ကြည့်နေကြတယ်ချင်းဟန်လည်းအရေးပေါ်အခြေအနေဆိုတာသိပြီးချက်ချင်းပဲအဲ့ဒီကြီးမားတဲ့ကနန်းလက်မကြီးကိုထုတ်ပြချလိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲသူ့ဆရာဝမ်းလင်ကမျက်နှာတင်းတင်းနဲ့လာပြီးချင်းဟန်ကိုဓာတ်ရိုက်ဆွဲခေါ်ကမဟာခန်းထဲဝင်သွားပြီးတကားကိုတင်းတင်းပိတ်လိုက်တဲ့ဝမ်းလင်ရဲ့မျက်နှာပေါ်မှာချင်းဟန်ပြန်လာတာကြောင့်ဝမ်းသာမှုတစုံတရာမရှိပဲထူးထူးခြားခြားဒေါသထွက်နေတဲ့မင်းဘာကြောင့်ပြန်လာတာလဲငါမင်းကိုပြောခဲ့ပြီးသားမဟုတ်ဘူးလားထွက်သွားပြီးရင်ပြန်မလာနဲ့လို့ဝမ်းလင်ဒီလောက်ဒေါသထွက်တာအကြောင်းမရှိတာမဟုတ်ဘူးအရင်မြစ်တွေရှာမယ်ကူညီမဲ့သူတွေရှိမယ်ဆိုတာတွေကတကယ်တော့သူဂိုင်းဆရာကြီးတွေကိုလှည့်စားဖို့တုံးထားတဲ့အကြောင်းပြချက်တွေပါပဲနောက်ဆုံးနီးလန်းနဲ့ချင်းဟန်ကိုလွတ်မြောက်အောင်ပို့လိုက်တဲ့အချိန်မှာသူမကိုပြန်မလာစေချင်ဘူးပြန်လာတယ်ဆိုတာသိဖို့ပဲဆရာကျမဆရာတို့ကိုမထားခဲ့နိုင်ဘူးချင်းဟန်ကတိုက်ရိုက်မျက်နှာချင်းဆိုင်ကြည့်ပြီးပြောလိုက်တယ်ဆရာကသူ့ကိုအသက်ရှင်စေချင်တာသူသိတယ်ဒါပေမဲ့သူလည်းဆရာကိုအသက်ရှင်စေချင်တယ်မဟုတ်ဘူးလားသိဖို့ဆိုရင်တော့ဆရာနဲ့အတူတင်မဲ့ချင်းဟန်ရဲ့ပြတ်သားတဲ့မျက်လုံးတွေကိုမြင်လိုက်တော့ဝမ်းလင်ကသူဘာပြောမပြောင်းလဲတော့ဘူးသိသွားတယ်မင်းဘာကြောင့်ဒီလောက်မှရတာလဲဆရာကျွန်တော်အရင်မြစ်တွေယူလာခဲ့တယ်အရင်မြစ်တွေခုချိန်မှာအတုံးမဝင်တော့ဘူးမဟုတ်ဘူးဆရာတကယ်အများကြီးရှိတယ်ဒါဆိုထုတ်ပြကြည့်လိုက်ဆရာဒီနေရာချင်းလုံးနဲ့အပြင်ကိုတွားကြရအောင်နှစ်ယောက်အခန်းထဲကထွက်လာကြတယ်အပြင်မှာစောင့်နေတဲ့ဂိုင်းဆရာကြီးတွေအားလုံးစိတ်လှုပ်ရှားပြီးကြည်နေကြတယ်ဝမ်းလင်ပြောချင်နေတဲ့အချိန်မှာပဲရုတ်တရက်အလင်းကပျောက်သွားတယ်လို့အမောင်ကျသွားတဲ့သူချက်ချင်းမောကြည့်လိုက်တော့ကြီးမားလုံးနဲ့ကနန်းလက်မကြီးရဲ့အသားတုံးတစ်ခုလူတိုင်းရှိမှပေါ်လာတဲ့လူတိုင်းအားတင်ပြီးမယုံနိုင်တယ်လို့ဖြစ်သွားကြတယ်ဒါဘာတရိษံမျိုးရဲ့အစိပ်ပိုင်းလက်တီလောက်ကြီးမားတာမမြင်ဘူးချင်းဟန်ကပြောလိုက်တဲ့ဆရာကြီးတို့ဒီအသားကစွမ်းအားတက်အလွန်ပြည့်ဝတဲ့အတွင်းကအသားကလည်းနူးညံ့တယ်စေးတောင်မလို့ပဲတိုက်ရိုက်အစွမ်းကိုယူနိုင်တဲ့တိုက်ရိုက်ကိုခန္ဓာကိုယ်တောင်ခိုင်မာစေနိုင်တဲ့ဝမ်းလင်ကတိတ်တိတ်လေးပြန်လှည့်ပြီးမယုံနိုင်တယ်လို့ပြောလိုက်တယ်ကဒီတပည့်ကဒီဟာကိုဘယ်ကရခဲ့တာလဲမဖြစ်နိုင်ဘူးဝိညာဉ်အဆင့်ကြီးကျင့်ကြံသူတယောက်ရဲ့ပိုင်းနဲ့ထဲကိုတွားပြီးပြန်လာတာမဟုတ်ဘူးလား